မင်္ဂလာပါဒီနေ့ကတော့ထူးထူးခြားခြားပေါ့နော်လူသစ်တန်းနေလဲပါတယ်လူဟောင်းတန်းနေလဲပါတယ်ပေါ့နော်ကျွန်တော်ဆိုလူဟောင်းဖြစ်ပြီးတော့မလိုက်ဖြစ်တာကြာပြီပေါ့နော်မှလူသစ်တန်းဆိုတာဟောမှာခုမှစပြန်လိုက်တာပေါ့နော်သူလဲโอเคလက်ကဘယ်ချိန်ထားလားကျွန်တော်ဟိုဒီနမကိုဝယ်အခုကျွန်တော်သွားနေရတော့ရေရွှန်းကနေပြီးတော့မန်နန်းဘက်ချောင်းဖြစ်ပါတယ်သူသွားတဲ့ဖြစ်စဉ်လေးကတော့ coffee right ချက်ကလေးခုဆိုကျွန်တော်စီးလာကီလိုမီတာကျွန်တော်စထွက်လာရင်းနဲ့ဆိုရင်အလုံးကီလိုမီတာ30ဝန်းကျင်တော့ရှိသွားပြီပေါ့နော်နပ်ပန်းစီးရတာကျွန်တော်စီးရတာအဆင်ပြေတယ်ရာသီဥတုအေးတဲ့ခါကျတော့နင်းရတာလုံးဝအဆင်ပြေရပါတော့ဒါမဲ့ပြန်ကြရင်တော့ကျွန်တော်ပြန်ပက်တဲ့ခါကျရင်တော့နေနေပူသွားနိုင်တယ်ပေါ့ပုံမှန်စီးမဲ့ဆိုရင်ကျွန်တော်မနက်ပိုင်းနဲ့ညနေပိုင်းတော့အကောင်းဆုံးချိန်ပေါ့နော် recommendation ပေးပါတယ်မနက်ပိုင်းစီးရင်တော့အေးလူစီးရတာအဆင်ပြေပေါ့နော်အမှကျွန်တော်ညနေပိုင်းစီးမဲ့ဆိုရင်လည်းဒီ sunset အရာတာလေးတော့ခံစားလို့ရပါတမျိုးစီပေါ့မနက်ပိုင်း feeling လည်းကွတ်တယ်နေ့လယ်ပိုင်း feeling ကြောက်လဲတမျိုး feeling တမျိုးအရာတာလေးကျွန်တော်ရောက်တဲ့နေရာဓာတ်ပါနေရလဲရေတော့ဟိုပါပေါ့နော်မန်တိုင်းလိုင်းဆောင်ပြီးတော့ဦးလမ်းဘက်ကိုသွားမဲ့အချမ်းရောက်ပြီပေါ့နော်ဘူးရောက်နေပဲနေရာတော့ရှုပ်ကနေရာပါဘူးရတာမီးပွိုင်းတနေရာပေါ့ဘေးမီးပွိုင်းလည်းတော့မသိဘူးနော်မီးပွိုင်းတော့မီးပွိုင်းကျောက်ကျူကန်တော့ကျောက်ကျူကန် Avenue 3တက်တာတက်ပြီတရားချူကန် Avenue 3ရောက်ရောက်တယ်ချူကန်ဘာကြောင့်မလဲကတော့နော်မရီးပို့ပါဒါကကျွန်တော်တို့ရဲ့စင်ကိုရဲ့ blogger ကြီးပါဟုတ်ပါဘူးညာဒီလိုပဲပေါ့ဟိုရိုက်ဒီရိုက်ပါပဲအခုတော့မရိုက်ဖြစ်တာတော်တော်ကြာနေမတင်ပြတာကြာနေကိုစိုးကတော့စင်ကိုမှာစပိန်ကြီးကတော့ကျွမ်းနေပေါ့နော်ဆရာကြီးဖြစ်ပါဟုတ်ပါဘူးမဆရာကျွန်တော်တို့ကတော့ဒုတိယနေ့ပြန်လဲရတာပါโอเคဘိုင်ဘိုင်ဆိုတော့လည်းပါကိုရတဲ့ပြန်ပါနေလဲကျွန်တော်ပြောတော့ Old Chicken Road ကျွန်တော်တို့ပေါင်းနီးရဘက်သွားမယ်ဒါကိုပန်းဒီဘက်လာလဲအဲ့ဒါမပါဖြစ်သွားလိမ့်မယ်โอเคရပြီနေလာခဲ့ပါကျွန်တော်တို့ copyright စီစဉ်လေးမကြခင်ရောက်ပါတော့coffee ကိုဘယ်ထိလာတော့လဲဆိုတော့ပုံပေါ်ကနေပြီးတော့ကျွန်တော်ပိုင်းဝန်းနာထိအောင်လာပြတော့တာပါကျွန်တော်ဒီကောင်းစဉ်ကတော့ copyright cycling ပေါ့နော်ဒီတငယ်ချင်းတွေအားလုံးစုပြီးတော့မနက်ကင်းစောလေးထနေပြီးတော့မနက်ကင်း coffee တောက်ဖို့စီစဉ်လေးပေါ့အားလုံးစုံကြတာကတော့ရေရှုကန်ပေါ့နော်ရေရှုကန်ဒီပဲကြီးပိုင်အောင်နေအထီအောင်လာပြီးတောက်ကြတာကျွန်တော်ဒီစပင်စီကတော့မနေ့ပိုင်း
ဒါဒီလိုလည်းကောင်းတော့နင်းရတာပို့ပြီးတော့အေးလို့တော့ရှိပါတော့ဒါဒီလိုအေးတော့နင်းတို့လည်းအဆင်ပြေပါတယ်နင်းတို့လည်းရမ်းအဆင်ပြေပါမနေ့ကင်းရတာတော့ပို့ပြီးခံစားလို့ရတာဒီ morning coffee နဲ့ပြကြပါဒီနေ့ကျွန်တော်တို့ရဲ့ coffee ride လေးပါကိုရောက်တဲ့နေရာတော့ ပန်အိုနီယာနာ 24 hour 24 hour coffee ကျွန်တော်တို့ရဲ့သတင်းချက်ထား ပြ နေ နေ ရ ရ အောင် အောင်နော်ဒါကရင်ကစီးနေကြဆရာကြီးပါအဲကျွန်တော်တို့ဖွယ်သားရအောင်โอเคအနတ္တဘိုင်ဘုကဟုတ်ကဲ့နောက်ကတော့ရေโอเคတေချိုးပဲကြာချိုးအခုကျွန်တော်တို့ morning breakfast ပြီးတော့ဒီကနေပြီးတော့ breakfast manager လား breakfast manager ကိုပြန်တော့ဖြစ်ပါတယ်ဒီပြတယ်ကျွန်တော်တို့ရဲ့လမ်းကြားဆရာကြီးပေါ့လေလုပ်ပြီကျွန်တော်တို့ရဲ့ကျန်တာကွာကြီးပေါ့ခိုင်းကြုံ Okay, bye see bro. I'm never going to go. We will go to your office. Never breakfast at your office. Can you office that? ရောက်နေတဲ့နေရာကတော့ဆွတ်သက်ချောင်းပြန်တော့ပါတယ်။လမ်းကြောင်းပြန်ပြောင်းသွားတော့ကျွန်တော်ဆွတ်သက်ကိုပြန်လှည့်သွားအောင်နော်။ဦးဒီနေတင်ရတော့ဆွတ်တဲ့ပထမဆုံး first lambo ကိုသွားမှာဖြစ်ပါတယ်။စင်ကုန်နိုင်ငံမှာရှိတဲ့ပထမဆုံး first lambo ပါ။ဟမ်ခေရတာမိပြလိုက်ပြလိုက်ရဲသူတော့ရီးနေဟုတ်ကြ။ချင်းမရတော့မရတော့မရပါဘူး။ရောက်လာတယ်။မိပြလိုက်ရောက်တာ။မလေးရှားကူလို့ရတယ်။လက်ပစ်ကူ။တပိနေကူလို့မရရင်လက်ပစ်ကူလို့အချင်းမရောက်ပြီလေမရောက်ပြီတော့ကျွန်တော်ရောက်ပြီဆိုဘာရောက်လာလို့ပြလိုက်ပြီးလမ်းပို့တော့โอเคအခုပြန်ပြဥရီနေရတာမီးပြတိုက်ပေါ့နော်မီးပြတိုက်ကိုကျွန်တော်ပြန်ဖြစ်သွားပါပြီမီးပြတိုက်ပြီးရတယ်ကျွန်တော်တို့ဒီလမ်ဘူးဘက်ကိုပြန်သွားမှာပေါ့နော်တော့ပြန်ပြီးတော့ဥရီနေရတော့မီးပြတိုက်ပေါ့နော်မီးပြတိုက်ကတော့ဆွတ်ပတ်ချမ်းမရှိရပါနော်ဒီဘက်ကိုကျွန်တော်သွားမယ်တက်တော့ပြန်ပြီးကျွန်တော်တို့first လမ်ဘူးပေါ့နော်စင်ဝဲပြန်မှာစင်မှာပထမဆုံးစိုက်ခဲ့တဲ့မီးတိုင်ပေါ့နော်အဲ့မီးတိုင်တော့โอเคခုကျွန်တော်တို့ရောက်တဲ့နေရာတော့ခုထဲထဲကိုစောက်ဝင်ပါပြီဒီနေရာတော့ကျွန်တော်တို့ third batch ဆမ်းပါရှိရနော်ဘာနဲ့နီးလဲဆိုတော့ Sterling MRT station နဲ့နီးရပါတော့ဒီနေရာPrefer Marina ခုရောက်နေတာ Prefer Marina ရဲ့ဝင်ပေါက်လေးဖြစ်ပါတယ်နော်။ဟုတ်ဆိုကျွန်တော်တို့ဟိုဘက်ချမ်းဆိုရင်တော့နော်မလေးရှားဘက်ချမ်းရောက်သွားရှိတယ်။မြင်နေတဲ့တရားလေးကမလေးရှားဘက်ကိုကူးတဲ့တရားပေါ့နော်။ဟိုဘက်မှာမြင်တဲ့အစာအုပ်လေးဆိုရင်မလေးရှားရဲ့ဘက်ချမ်းအစာအုပ်လေးဖြစ်သွားတယ်နော်။ဒီကဘုတ်တွေကဒီကိုဆွဲလဲဆိုတော့ဒီဘုတ်တွေကဘယ်ဆွဲတဲ့ဟာလဲဟုတ်ရလားဟာကိုစောဘုတ်ကြီးရောဟုတ်လားကိုစောဟုတ်ဒီနောက်ကမြင်နေတဲ့ဘုတ်တွေကတော့ဘောနော်အပန်းဖြေဘုတ်တွေပြောငါးများသွားတဲ့ဘုတ်အဲ့လိုကိုပြောကြတာဒီဘက်ချမ်းမှာမြင်နေရတာကျွန်တော်မလေးရှားဘက်ချမ်းရောက်တော့မလေးရှားဘက်ကအဆောက်အဦကြီးဒီဘက်ချမ်းမှာဆိုလို့ကျွန်တော်မလေးရှားဘက်ရောက်တော့မယ်ကျွန်တော်ဒီဘက်ချမ်းကိုပြန်ကြည့်တယ်စင်ဘက်ချမ်းပြောင်းတယ်ပေါ့နော်ဒါဆိုရင်ပြောတော့
လေးရှားနဲ့စင်ကူရဲ့နယ်ဆက်ပေါ့ဟိုထားနေရာတစ်ခုပေါ့နော်ဒီပြတဲ့လူပြောကြတာကျွန်တော်တို့ကူရောက်တဲ့နေရာကတော့ဒီပြတဲ့ပေါ့နော်ဒီပြတဲ့ဆိုတော့ဒီဘာလို့လဲဆိုညဘက်သင်္ဘောတွေဆိုက်လို့ရှိရင်စီးနဲ့ဒီဆိုက်လို့ရှိရင်သူတို့အနေနဲ့ပြအောင်ညဘက်ကြာရင်ဟိုးဆောက်ပြီးတော့ဒီမီးလိုက်စပေါ်တွေထိုးပြပြီးတော့နော်ဒီသင်္ဘောရခဏတန်းခါတယ်တာပေါ့နော်ဟိုးမြင်နေတရားဆိုလို့ရှိရင်မလေးရှားဘက်ကူတဲ့တရားပေါ့နော်ဒါကတော့ Twelve Links 2ပေါ့နောက်တစ်ခုကတွတ်ဆင်1တော့ဝါဘက်မှာရှိပဲဦးလမ်းဘက်မှာတွတ်လေး1ရှိရပါတော့ဒါဆိုဟိုဘက်ချောင်းကြည့်လိုက်လို့ရှင်ဒါမလေးရှားရဲ့ဂျောဘာဒူဘက်ချောင်းရောက်သွားပြီပေါ့နော်အခုဒီနောက်မှာမြင်ရတဲ့ဟာဆိုလို့ရှိရင်ငါးဖမ်းသင်္ဘောတွေပေါ့ငါးဖမ်းသင်္ဘောထွက်တဲ့လူခုကျွန်တော်နောက်မှာမြင်ရတဲ့သင်္ဘောဆိုတဲ့သင်္ဘောရဲ့အကြီးရတော့ဘာသင်္ဘောရဲ့တော့ပြောတယ်ဘာလဲကျွန်တော်ကားတဲ့တင်မနေအောင်အော်ဒီစိတ်ပင်နေတဲ့ညတင်မနေတဲ့တဲ့ပုံစံနဲ့တော့ဟိုတူချင်နာတော့ရွက်နဲ့လည်းမောင်းလို့ရတယ်ကောင်းတယ်ရွက်နဲ့တိုင်းခုပဲဆမ်းမှမြင်နေတဲ့ဒါလေးကတော့ဒီမလေးရှားဘက်ကူတဲ့ပေါ့နော်ကျွန်တော်တို့ဒီပြတဲ့ဘာမှမကြတာမလေးရှားဘက်ကူတဲ့စင်ကာနဲ့မလေးရှားဘက်ကူတဲ့ကိုကားနှစ်ခုရှိတယ်Twelve one and Twelve two ပေါ့ဒါ Twelve two ဟိုလမ်းဘက်မှာရှိတဲ့ကောင်တာ Twelve one ပေါ့ဟိုပါကင်ထိုးတယ်ပေါ့ဗျာပါကင်ထိုးတာရိုးရေထဲမှာထိုးတာမျိုးမဟုတ်ဘူးအပေါ်မှာပေါ့နော်ဒီပြတဲ့ကနေပြီးတော့ကျွန်တော်တို့လမ်းကြောင်းကိုပြန်ပြီးလဲပါမျိုးရဲပဲပြန်ပါမျိုးရဲဘက်ကိုပြန်လဲပါတွက်ကနေပြီးတော့ကျွန်တော်မျိုးရဲဘက်ကိုပြန်လဲပါမျိုးရဲဘက်ကိုပြန်ပြီးဦးတည်နေပါတော့ကျွန်တော်တွက်ကနေပြီးတော့တွက်ဘက်ဒီပြတဲ့ကနေပြီးတော့မျိုးတွေဘက်ကိုပြန်ပြီးတော့ပြန်လဲနေပေါ့နော်ပြန်လမ်းကြောင်းကိုပြန်ပြီးတဲနေပေါ့ကီလိုမီတာဘယ်လောက် Okay see you bro ဒီနေ့ကတော့ကံမကောင်းစာနဲ့ပဲလမ်ပူ1တော့စင်ကူရဲ့ပထမဆုံးမီးတိုင်တော့မသွားပြလိုက်တော့ဘောနော်အပြင်ဘာကြောင့်နေပူမှာဆိုလို့ကျွန်တော်တို့အခြေုံကြည့်ပြီးတော့လမ်းကြောင်းပြန်ပြောင်းလိုက်တယ်ပေါ့နော်မီးပြတဲ့ကနေပြီးတော့ပဲပြန်ပြီးလဲလိုက်တယ်ပေါ့နော်နောက်ဘလော့ရေးမှာပဲဆက်တင်ပြပါမယ်ရှေ့ကတော့ကျွန်တော်တို့စပိန်စီးရဲ့တန်ငယ်ချင်းတွေတော့ပြန်လမ်းကြောင်းပြန်ပြီးဥတီနဲ့လမ်းဖြစ်ပါတယ် location ကဘေးနားလေးလဲဆိုတော့ကျွန်တော်လည်းအတိအကျတော့မပြောတတ်ဘူးကိုရောက်နေရတော့နန်ယန်တက္ကသိုလ်ဝင်းပေါ့နော်နန်ယန်ပတ်ဝန်းကျင်နာမှာရောက်ကျောင်းကတော့ဘယ်နားမှာလဲတော့ပြောတတ်တယ်ဒီမှာတိုင်းကိုကြည့်ဒီမှာဟုတ်ပါတယ်နန်ယန် Technological University ခုမြင်နေရတော့နန်ယန်တက္ကသိုလ်ရဲ့ရှေ့ပေါ့နော်ဒါနန်ယန်တက္ကသိုလ်သွားတဲ့ဘဝင်လမ်းဖြစ်တယ်ပေါ့နော်နန်ယန် University ပေါ့ NTU ခုရောက်နေလင်းချုံကန်လုံးခုကလင်းချုံကန်နော်ဟုတ်တယ်ဒါကလင်းချုံကန်အခုကလင်းချုံကန်လမ်းမပေါ်မှာခဏ break နားရပါတော့